စူဆန်းရှာဝေတူရီဟာအမေဇုန်ဒေါ်နက်ဂျီကိုရှာဖွေပြီးလက်ဆိုင်နဲ့အမှန်တရားရေးဖော်ထုတ်ဖို့အတွက်အချိန်နဲ့ငွေတွေကိုသုံးကြပါတယ်။ဒီနေ့မှာတော့သူတို့ရှာတွေ့ခဲ့တဲ့အထူးဆန်းဆုံးအရာတွေကိုကျွန်မတို့ကြည့်လိုက်ကြရအောင်ပါ။တရန်တူလာလူချင်းမင်းတို့ကပေးကူရီပါတွေကြောက်တဲ့ရင်အမေဇုန်မိုးတက်တော်ကလူချင်းမင်းတို့လုံးဝမသွားခြင်းတဲ့နေရာမျိုးဖြစ်မှာပါအကြောင်းကတော့အမေဇုန်မှာပေးကူမျိုးစိတ်ပေါင်း36000ကျော်ရှိပြီးတော့အများစုကသေစေနိုင်တဲ့ပေးကူရီပါတချို့ပေးကူရီကဖော်ရည်ပေမဲ့ယုံလို့ရတဲ့ထဲတော့မပါပါဘူးသူတို့ဒီအများစုရဲ့စိတ်ဝင်စားခြင်းကိုခံရတဲ့ပေးကူကတော့အမေဇုန်နေတရန်တူလာပါသူတို့ကကမ္ဘာအကြီးဆုံးပေးကူမျိုးစိတ်ဆိုပေမဲ့အရန်တော့အန်တီရမများပါဘူးဒါပေမဲ့အစိတ်ရှိပြီးအကိုက်ခံရရင်တော့ရက်အတန်ကြာဝေဒနာခံစားရမှာပါ။ညာတော့အဖြစ်တော့ဒီပင့်ကိုတွေကအေးဆေးနေတတ်ပြီးအန်တရရှိရဲလို့မခံစားမရမချင်းလူတွေကိုရံမှုလေးတော့မရှိပါဘူး။ဒီပင့်ကိုတွေနာကတ်သွားမယ်ဆိုရင်တော့ကိုက်မအောင်စိတ်ပူစရာမလိုပါဘူး။မျက်လုံးထဲကိုလှမ်းပြင်းမဲ့မိုက်ခရိုစကုပ်ဖြင့်အမွေးတွေကိုသာသတိထားရမှာပါ။ဒီအမွေးတွေကဖန်သားလိုအမွေးမျိုးနဲ့ဆင်ပါတယ်။လူတယောက်ဟာတန်ဒူလာနဲ့တွေ့ပြီးတော့စေယုံတင်လိုက်ရပါသေးတယ်။ဆရာဝန်နေစစ်စေးရဲ့အခါမှာအမွေးတွေကမျက်လုံးကိုဖောက်ပြီးအယုံကန်လွန်အထိရောက်နေရကိုတွေ့ရှိခဲ့ရပါတယ်။အဲ့လိုအနေကပ်သွားတာကလည်းသူ့မွေထားရဲ့တရန်ဒူလာရဲ့လောင်းအိမ်မှာတရန်ဒူလာကသူ့မျက်နှာနဲ့မျက်လုံးကိုအမွေးရည်နဲ့လှမ်းပစ်ခဲ့ပါတယ်။ကန်ဆိုးစွာနဲ့အမေဇုန်ကတရန်ဒူလာကိုမွေးတဲ့အခါရလာဆိုလို့စိုးကြိုးတွေပဲများခဲ့ပါတယ်။အမေဇုန်အေယာမကင်းချီများကင်းချီများတွေကအကောင်ကြီးကြီးတေးသေးကြောက်စရာကောင်းပါတယ်။ခြေထောက်တေးသေးလေးကိုကြည့်နေရင်းနဲ့တည်းစိတ်ထဲတစ်မျိုးဖြစ်လာပါလိမ့်မယ်။ဒီကောင်လေးကိုပေါ်တွေ့တက်လာတာဆိုရင်တော့ပြောဖို့တော့မှမလိုတော့ပါဘူး။အမေဇုန်အေယာမကင်းချီများဟာဆနလက်မတပည့်အထိရှေ့လျားနိုင်ပါတယ်။ဒီတရမာရီဟာမွေတွေကျွတ်တွေနဲ့အငှက်တွေဝန်းတော့တက်ပြင်းနိုင်ပါတယ်။ဒီကိစ္စကတာမန်အင်ဆက်တော့ဖြစ်နိုင်မှာမဟုတ်ပါဘူး။ဒါပေမဲ့အမေဆုံးသားရဲ့အတွက်တော့ပုံမှန်ပါပဲ။တခြားတရမာရီလိုပဲဒီတရမာကလည်းကိုယ့်ကိုယ်ကိုခုခံမှုကလွဲပြီးတော့တခြားကိစ္စတွေနဲ့လူသားတွေကိုရံမလို့တတ်ပါအောင်။သူတို့နဲ့အရန်နေကအောင်ကြိုးစားမိရင်လည်းတစ်ဘဝလုံးရှော့ဖြစ်နေရမယ့်ဖြစ်ရက်နဲ့ကြုံရမှာပါ။ဒီတရမာရီကအပြင်းထန်နာကျင်စရာ၊ဖျားတာ၊ရောင်တာနဲ့ကြိုက်ခဲတာတွေဖြစ်စေတဲ့အစိတ်ပြင်းကိုတည်ဆောင်ထားပါတယ်။ဒီအရာမကင်းချိများတွေဟာကိုယ်နဲ့ရန်တွေကိုတွေ့တက်ပြီးလင်းတို့တွေကိုလည်းစားလို့ရှိကြအောင်သိပ္ပံပညာရှင်တွေသိရှိခဲ့ကြပါတယ်။သူတို့ရဲ့ခြေထောက်တွေနဲ့မျက်နှာချက်တွေကိုတွေ့တက်ထားကြသလိုတချို့ကလည်းကံမကောင်းစွာနဲ့အစားခံရတော့မယ့်လင်းတို့ကိုတွေ့ထားလို့ရှိပါတယ်။လင်းတို့ခန္ဓာကိုယ်ရဲ့35ရာခိုင်နှုန်းကိုစားဖို့အချိန်3နာရီယူရပါတယ်။ဒါကတနက်စားဖို့အတွက်စိတ်တော်တော်ရှိရမှာပါ။ဒီလောက်ကတော့အမေဆုံးအေယာမကင်းချီများအတွက်အသေးဖွဲပါပဲ။မိချောင်းနဲ့မိချောင်းနဲ့တည်းဟာမိချောင်းမျိုးစိတ်ထဲမှာအကောင်အကြီးဆုံးဖြစ်ပြီးတခြားမိချောင်းတွေလိုမဟုတ်ပဲပေ20အထိရှိလျားနိုင်ပါတယ်။ဒီမိချောင်းဟာအမေဆုံးကရာစနီရဲ့အထေဆုံးကတိုင်းရဖြစ်ပြီးတော့ငါးနဲ့တွားသွားတဲ့တော်ဝင်ကိုစားတော့ပါတယ်။မြင်းတမင်နဲ့ကျွဲနွားလိုအကောင်အကြီးတော်ဝင်ကိုလည်းစားတတ်ပါတယ်။အနာကုနာမွေကြီးတွေဟာမိချောင်းနဲ့အကောင်သေးတွေကိုစားတဲ့အဖြစ်အပျက်တွေလည်းရှိပေမဲ့ရှားပါတယ်။မိချောင်းနဲ့အနာကွန်နာသားတကယ်တိုက်ပွဲဖြစ်ပြီဆိုရင်တော့နှစ်ခါပြန်တွေ့မနေပဲမိချောင်းနှစ်ဘက်ကသာလောင်းကြီးထက်လိုက်ပါဘာလို့လဲဆိုတော့မိချောင်းနဲ့တွေကိုပိုတန်ပိုကြီးပြီးအနာကွန်နာတွေထက်လည်းပိုအစားကြီးပါတယ်မိချောင်းနဲ့တွေဟာလူသားတွေကိုထင်တာအထက်ပိုရံမှုတွေရှိပါတယ်ဒါကိုမီဒီယာတွေကသိပ်ဖော်ပြလေးမရှိပါဘူးအနီးကပ်တွေ့ပြီဆိုရင်လူသားတွေဟာမိချောင်းနဲ့တွေရဲ့သားကောင်ဖြစ်သွားတာများပါတယ်ဘရာဇီးမှာဆိုရင်လေမေဆောင်နဲ့တကောင်ဟာကနိုးလေကိုတိုက်ခိုက်ပြီးလူတယောက်ကိုရေထဲဆွဲချခဲ့ပါတယ်။ပြီးရနဲ့ခြေထောက်ကိုကိုက်ဆွဲပြီးရေအောက်ထဲခေါ်သွားပါတော့တယ်။ဒါပေမဲ့အမျိုးသားကလက်မြမြန်နဲ့မေဆောင်ကောင်းကိုလှော်တက်နဲ့ဇက်တက်ရိုက်လိုက်တာကြောင့်မေဆောင်နဲ့လွတ်ပေးလိုက်ရပါတယ်။အမျိုးသားနဲ့ဘေးကင်းအောင်ကိုရေကူးပြန်လာခဲ့ပါတယ်။ဒီလိုလွယ်လွယ်နဲ့လွတ်ပေးလိုက်ပုံထောက်တော့မေဆောင်နဲ့လည်းလှော်တက်နဲ့အတော်နာနာအကျွေးခံလိုက်ရပုံပါပဲ။ပန်ကူလူချင်းမင်းတို့အမေဆုံးကိုတစ်ခါလောက်သွားနေတဲ့အကြောင်းပြချက်ကတော့ပန်ကူကြောင့်ပါပါကူကတဘွားလုံးကြောက်နေရမယ့်တဘွားထဲမှာပါပါတယ်။ဒီငါဟာကြက်အမေဇုန်တွင်းကတဘွားကြီးထက်ပိုကြောက်စရာကောင်းနေရတာကလူသားတွေရှိနေလို့ပါ။ဒါပေမဲ့လည်းကြောက်လန့်နေဖို့တော့မလိုပါဘူး။ဒီငါတွေကအစစ်အသေးတွေကိုပဲစားပါတယ်။အစစ်ဆိုတော့ဗာစီလေးလို့လူချင်းမင်းတို့တွေးကောင်းတွေးပါလိမ့်မယ်။ဒီငါရဲ့လက်ချက်နဲ့ဥကျွေသွားခဲ့တဲ့အမျိုးသားရေကူးသူတွေရှိခဲ့ပါတယ်။ဒီငါကအမျိုးသားအင်္ဂါတွေကိုပါစားရလား။ဒီလိုသတင်းပေးမှုအများစုကတော့အတိမပြုတ်နိုင်တာတွေမို့လို့အလိန်ညာတွေလို့ဖြစ်ဖို့များပါတယ်။တတော်အများစုလိုပဲကိုကိုကိုကာဝယ်ဖို့လူမသာလူသားတွေကိုရန်လုပ်ပါတယ်။စကော့တလန်ကအေဒင်ဘတ်အင်းဆက်ကပောင်ကိုအလဲသွားတဲ့ကလေးတယောက်လည်းဒီငါရံမှုတာကိုခံခဲ့ရတယ်လို့သိရပါတယ်။အကိုက်ခံရတဲ့ကလေးဟာစေယုံရောက်သွားခဲ့ပါတယ်။အမေရိကန်မှာပါကူကိုမွေးတာတရားဝင်ပါတယ်။ဒါပေမဲ့ဒီငါဟာ၄ပေအထိထွားနိုင်တယ်ဆိုတာမသိရများပါတယ်။၄ပေလောက်အထိထွားပြီးဆိုတာနဲ့ဒီငါတွေဟာနေစရာကန်ဒီမှာစွန့်ပြစ်ခံကြရပါတယ်။ဆုံးပြခံရရင်တော့ဒီငါးတွေဘလို့ဆက်ဖြစ်မလဲဆိုတဲ့ကိစ္စကတော့ရေခုံစရာကောင်းတဲ့ဇလန်တော့မဟုတ်ပါဘူး။လာလပူနာလာလပူနာကတရဝမဟုတ်ပါဘူး။33ပေကြီးရဲ့ပင်စီရှိတဲ့အပင်ကြီးမှာဒ
ဒီပင်ကအမေဇုန်မိုးတက်တော်ရဲ့တချို့နေရာတွေမှာပေါရောက်ပါတယ်။ဒီပင်နဲ့ပတ်သက်ပြီးဒုဟာဖြစ်စရာကတော့ပင်စည်တစ်ခုကတခြားအပိုင်းတွေထက်ကိုကျင်းနေရပါပဲ။လူသားရဲ့ပိုင်းနေအောင်တို့ပါသေးရဲ့။ပေရူးမျိုးကန်တွေဟာအပင်ကြီးရဲ့အဆောက်တွေကအမေဇုန်တက်တော်ကြီးကိုကာဝယ်ပေးနေရလို့ယုံကြပါတယ်။တကယ်လို့လာလာဘူနာတစ်ပင်ကိုမှောင်ရင်ခုတ်မိရင်ပြန်လည်စားချေခံရမှာပါ။ဒါကဒဏ္ဍာရီဆိုပေမဲ့သတိတော့ထားတဲ့မှာပါ။တော်ရဲဝင်ပြီးအပေါ်ပါသွားတဲ့အမျိုးသမီးတို့ဟာအပင်ကြီးတစ်ပင်ရဲ့ခြေရင်းမှာပေါက်ခဲမိပါတယ်။ညာရောက်တော့အမျိုးသမီးဟာဘိုက်တီအောင်ပြီးဘိုက်ကြီးဖောင်းလာပါတယ်။နှုတ်ဝင်တဲ့တူစီသွားပြီးပြဿနာကိုအပြေရှာတဲ့အခါလာလာဘူနာတစ်ပင်ကြောင့်လို့သိရပါတယ်။တစ်ပင်ကိုရှုပ်ပေါက်ပြီးမလေးမစားလို့အခုလိုဒဏ်ခတ်ခံလိုက်ရတာပါ။သူမကိုလူပေးဖို့အတွက်တစ်ပင်ကိုတရားဝင်သွားတောင်းပန်ရမှာပါ။နှဝင်တဲ့ဟာအမျိုးသမီးနဲ့အတူတော်ရဲသွားပြီးပူဇော်မှုတွေပြုလုပ်ခဲ့ရပါတယ်။ပြီးရောင်နဲ့တစ်ပင်ကအရေးကိုတောက်တဲ့အခါနာကျင်မှုနဲ့ရောင်ရမ်းမှုတွေပျောက်သွားပါတော့တယ်။လူချင်းမင်းတို့လည်းတစ်ပင်ကြီးအမြင်ချက်ပြစ်ပြီးဗာဆက်ချက်လဲစွာစောင့်ကြည့်လိုက်ပါအောင်။ဂျာကွာကျက်တဲ့ဂျာကွာကျက်တဲ့တွေဟာကမ္ဘာတရအကြီးဆုံးကြောင်မျိုးစိတ်ပါ။အထီးတွေကပေါင်150လေးပြီး6ပြီးအထိရှိလျားနိုင်ပါတယ်။တခြားကြောင်နေလို့ရေမကြောက်ပါဘူး။ဒီကျက်တဲ့တွေဟာရေကူကျွမ်းကျင်သူဖြစ်ပြီးလိမ့်နဲ့မိဆောင်တွေကိုတော့အမဲလိုက်တတ်ပါတယ်။အာကြီးပါတယ်ဆိုရင်မိဆောင်နဲ့တင်နေတောင်ရေဆိုင်တာကြောင့်ဘလောက်ကြမ်းတမ်းလဲဆိုတာကိုတွေးတာကြည့်ပါတော့။ဂျာကွာရီဟာအနယ်များတဲ့တရဝါရီနဲ့ရေဆိုင်တိုက်ခိုက်တဲ့ဗီဒီယိုလေးမကြာခဏမြင်ရလေးရှိပြီးဂျာကွာရီပဲအနိုင်ရလေးရှိပါတယ်။2016မှာယူရို2016ရဲ့တင်ကြတာဖြစ်တဲ့ဂျာကွာဟာထွက်ပြေးသွားတာကြောင့်ပြတ်သက်ခံခဲ့ရပါတယ်။တာဝန်ရှိသူတွေဟာဒီကိစ္စအတွက်အစိတ်ပြတ်ခဲ့ကြပြီးဂျာကွာကိုငင်းကြဲတင်ကြတာဖြစ်အိုလံပစ်မီးတိုင်ကိုကန်ဆောင်ခိုင်းခဲ့လို့လူတို့ကိုတောင်းပန်ခဲ့ကြတယ်။ဒီတတော်ကြီးဟာတောင်းမွေးအတွက်အမဲလိုက်ရခံရတာကြောင့်မို့လို့မြို့တုံးခံနေအနေနဲ့ကြုံနေရပါပြီ။စိုက်ပျိုးရေးငင်းကြမ်းမှုနဲ့လူသားတွေရဲ့မမဲမြာတက်ဖြတ်မှုတွေကြောင့်စက်စားရဒေသတွေလည်းနေပါလာပါပြီ။ဂျာကွာတွေကမြင်းကျွဲနွားနဲ့ဝင်းမြွေတရစ်ဆန်တွေကိုစားတောက်တတ်တာကြောင့်ဒေသမားတွေဂျာကွာကိုတက်ပြစ်တာလည်းအပြစ်တော့မဟုတ်ပါဘူး။အစိတ်များပါအစိမ်းများဖားအများစုကိုတောင်မရေကအပူပိုင်းတက်တော်တွေမှာအတွေ့ရများပါတယ်။ဒီဖားတွေကအမေဇုန်မြက်ကိုကြက်စားရအိမ်ဖြစ်သတ်မှတ်ထားပါတယ်။ကြည်လိုက်ရင်အန်ဒီယက်ကင်းတဲ့ပုံပေါ်ပြီးမဲ့အထင်တော့မမားစီစဉ်ပါဘူး။ဒီဖားတွေကကဘာဘောကအသေးစိတ်နိုင်ဆုံးသတော်ဝါရီတရတစ်ကောင်မှာဒီဖားတွေရဲ့တောက်ပါးရဲ့အယောင်ဟာသတိပေးချက်ပါပဲ။အစိမ်းများဖားတစ်ကောင်ဟာအရွယ်ရောက်လူ၁၀ယောက်ကိုတက်ပြစ်နိုင်ပါတယ်။အစိမ်းများဖားတွေကိုဘာကြောင့်အစိမ်းများဖားလို့နာမည်ပေးလဲဆိုတာပြောပြပါမယ်။ဒေသခံမုံစိုးတွေကဒီဖားရီရဲ့အစိတ်ကိုတနတ်ထိတ်တွေမှာတုတ်ထားကြပါတယ်။ဖားရီရဲ့အစိတ်ကမျိုးစိတ်ပေါ်မူတည်ပြီးကွာခြားမှုရှိနိုင်ပါတယ်။ဒီထဲမှာအစိတ်အပြင်းဆုံးကတော့ဖီလီယာဘေ့စ်မျိုးစိတ်ပါ။ဒီဖားကနေဘက်ထရီကအစိတ်ကိုထုတ်ပါတယ်။ဘက်ထရီကအစိတ်ကအပြင်းနဲ့စတီရိုက်အစိတ်ဖြစ်ပြီးခန္ဓာကိုယ်အာရုံကြောတွေကိုနှောက်ယှက်ပါတယ်။ဒီကနေအုံနှောက်စီပိုးတဲ့သတင်းအချက်လက်တွေနှောင့်နှေးမှုဖြစ်ပြီးအလွန်မင်းနာကျင်မှုတွေ၊လေပြန်းတာနဲ့နှလုံးရက်တာတွေဖြစ်စေနိုင်ပါတယ်။ Fire Valley မွေးတွေသာဒီဖားရဲ့အစိတ်ကိုခံနိုင်ရရှိပါတယ်။ဒါလည်းဒီမွေးတွေဟာအစိတ်တွေကိုခံနိုင်ရရှိလို့ပါ။အကောင်ဆုံးလေးကိုတင်ဆက်ပေးတော့မှာပါ။အနာဂေါနာမွေးကြီးပါတဲ့ရုပ်ရှင်လေးကိုကြည့်လိုက်ုံနဲ့အမေဇုန်မွေးတော်တွေကလူချင်းမင်းတို့ကိုကြော်ရွံ့တဲ့စိတ်သွားစီမှာပါ။အစိမ်းရောင်အန်တာဂေါနာဒီဗီဒီယိုမှာပါတဲ့မွေမျိုးအပြင်မှာတွေ့ဝင်တော့အနာဂေါနာဆိုတာကျင်းသေးပါတယ်။ဒီမွေကကမ္ဘာအလေးဆုံးမွေဖြစ်ပါတယ်။ကမ္ဘာအရှည်ဆုံးအနာဂေါနာဟာ154ပေါင်လေးပြီး18ပေးရှိပါတယ်။သူတို့ရဲ့ကြီးမားတဲ့အရွယ်စားကြောင့်ကုန်းမမှာမြမြမသွားနိုင်ပေမဲ့ရေထဲမှာတော့လျင်မြန်ကြပါတယ်။ရေထဲမှာဆိုဘယ်သူမှဒီမွေနဲ့မရှင်နိုင်ပါဘူး။မကြာခဏမိချောင်းနေနဲ့တိုက်ခိုက်လို့ရှိကြပြီးအနိုင်ရသူကရှုံးတဲ့သူကိုစားလို့ရှိပါတယ်။တန်ကောင်းနာကဒီမွေတွေဟာတစ်ခါစားပြီးရင်တလားလောက်မစားမတော့ပဲနေနိုင်ပါတယ်။ဒါကြောင့်ဒီမွေတွေဘိုင်းမစားရဲ့နေမျိုးမှာတွေ့ရဆိုရင်တော့ကံကောင်းနေနေပါပဲ။2009မှာတော်ရိုင်းတတော်မှာအစီအစဉ်တက်ဆက်သူနီနိုဟာကိုလံဘီယာမွေးတတော်ကိုရိုက်ကူးနေတော့မှသူထက်3စားလောက်ပိုကြီးတဲ့အနာကွန်နာနဲ့တွေ့ခဲ့ပါတယ်။မွေကိုမြင်လိုက်ရတာကြောင့်စိတ်လှုပ်ရှားပြီးအစီအစဉ်တက်ဆက်တဲ့တာဝန်ကိုသူ့အဖော်စီလွှဲပေးလိုက်ပါတယ်။မွေကြီးကိုတော့တော်ရဲရောက်အောင်ပြန်လည်ပြပေးခြင်းခဲ့ပါတယ်။မွေကြီးကလည်းရုန်းကန်မှုတစုံတရာမလုပ်ဘဲတော်ရဲပြောင်းဝင်သွားခဲ့ပါတယ်။ဒါကြောင့်နီနိုလည်းအော်တော်ပြီးမွေကြီးကိုတော်တဲ့အထိလိုက်ကြည့်ဖို့အဆုံးဖြတ်ခဲ့တယ်။ကန်ဆိုးစွာနဲ့အနာကွန်နာဟာခုနလိုစိတ်ကောင်းဝင်မနေတော့ပါဘူး။နီနိုကိုစပြီးရစ်ပတ်ပါတော့တယ်။မွေကြီးလက်ကနီနိုကိုထုတ်ပေးဖို့အောက်ကောင်းမောင်းတန်ယောက်ျား9ယောက်ထိလိုအပ်ခဲ့ပါတယ်။အနည်းဆုံးတော့အသက်ရှင်နဲ့လွန်မြောက်လာခဲ့ပါတယ်။အာရာပိုင်းမဂေကအာရာပိုင်းမဂေကကအမေဇုန်မြစ်ဝမ်းနဲ့အနီးကရေကန်တွေနှုံးအိုင်တွေမှာကျဆားတဲ့အေယာမ9ကြီးတွေပါ။ကမ္ဘာအကြီးဆုံးအာရန်ပိုင်းမဟာ6ဘီရှိပြီးပေါင်444ပါတယ်။ဒီငါးနဲ့ပတ်သက်ပြီးထူးဆန်းတဲ့အချက်ကတော့ဒီငါးကလေရှုပ်ဖို့လိုတာပါ။ဘဝတက်တန်းအများစုကိုရေမျက်နှာပြင်နားမှာပဲကုံဆုံးရတာကြောင့်မှတ်တွေကိုစားရတာနှိမ့်ချိုက်လာပါတယ်။အာကောင်းတဲ့မေရိုးတွေနဲ့ထူးကဲတဲ့ခွန်အားတွေကြောင့်ဘလောက်ခတ်တဲ့သားကောင်းပဲဖြစ်ဖြစ်ဖန်ယူနိုင်စွမ်းရှိပါတယ်။မှတ်တွေပြီးရင်ရေစီးနေတဲ့အပိုင်းကငါးတွေကိုလည်းစားပါသေးရဲ့။ဖမ်းမဲ့သားကောင်းရဲ့အောက်ဖက်မှာနေရာယူပြီးရေမျက်နှာပြင်အထက်ကိုမျက်နှာမူကဆွဲဆုပ်ဖန်ယူတတ်ပါတယ်။
Tajang Tagaha, Arapai Maye, Pesate, so you can lay about already. Shirega and Ye Bansongani, Gauke Pitari, Jigo Maile, Shibadie. Tingarigo, Sara Solo, Mizani Be Shibari. Tabie, Domrika Darile, Tingarigo, Asaki, the Mataja, Rudayangule, Jayabadie. The Tanang and Nigule, Bogon Pit, Dimbo Badie. Pianjimu Pianjiriga, Pian Music Tema, Jizo Musiba. Domrika Ye, Jizo no Dietrawasole, Mama Bao. Mesom Yetema, Jasaja Bari. Jasia Gone at the Machibi May, Moti Dorega, Swansoi, Piwari, Tata the Mariba. Pianjiriha, and Agonane, Mizani Gura, Tanai Mari. A poil Lilo Shabi, Mizawe, Living Go, Ko Kaitia Jabari. Dilonine, Mizawe, Chontere, Dwatani, Makaya, and Lobari. Mizang Ane Dong, Yellow Biroma, Kaibi, Gansa Go, Sway Dobari. Bima, a share dine, Satali Shibari. Pianjiriha, Agone, and Mirija, Imitan Dore, ye good to relate Pibari. Tianjiriha, Midazu Line Nitan Jabi, the Midazuma, Miva Nabavi Shibari. The Tan Piani Lube, Gansa Mabe, Dabali Shibari. Tianbao Liriha, Miba Jede Mabe, the Lada Ti Nizayabari. Selada, a Jue Swayno, Dane, a Migura, Quelu Miarobao. A Jangaro, Jayota, Mianuluba. Gansuzone, a Mela Kayamuja, Yodongani, and Yene, Joniabari. Now, the view, Ma, Jason Jamino.